Hello, welcome back to my channel. This is chapter 3 of my Chauta Beach blog. What is it about? ဒါတော့ day 3ရဲ့ဘနာနာပုံစီပုံပြင်ဆင်နေပါတော့ကွာညနေ3 နာရီကျော်နေတာလေဒီဘနာနာပုတ်ကိုမောင်းတဲ့အကိုကဘေးတို့မစည်းခင်ကြတဲ့လှေကိုမှောက်ချင်လားလို့မေးပါတယ်ဘေးရဲ့အမကတော့မှောက်ချင်ပါတယ်လို့ပြောလို့အကိုကတော့လှေကိုမှောက်ပေးလိုက်ပါတယ်အဲ့ဒါနဲ့လှေမှောက်သွားတော့ကန်းဆက်အထိရေကူးပြီးတော့ပြန်လာပါတယ်မနက်ဘုရားသူတို့ကန်ကြမှာခဲ့တာဘုံလို့အခုကတော့ရင်မိုးချိုးပြီးတော့ချောင်းသားရဲ့နာမည်ကြီးအညာစီကိုတောင်းမှရှိပါတယ်ဒါကတော့ချောင်းသားမှာရှိမယ်နောက်ဆုံးရက်ကလေးပဲဖြစ်ပါတယ်ခုရေကူးဝတ်ဆောင်သားလဲပြောရေကူးပြင်းပြန်มาတော့မယ်အားလုံးပဲနောက်ဗီဒီယိုတစ်ခါပြန်တွေ့ပါမယ်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင် Don't forget to like follow subscribe